ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေဟုတ်ခုတယောက်ကတော့မတ်တန်တာပါဟုတ်ပြီအသက်က32နှစ်ပါဟုတ်ပြီဒဝယ်မှာနေပါတယ်ဟုတ်ပြီကုံစုံဆိုင်အယောင်းမှာအငြိမ်းမင်းသားဆိုလို့ပေါ့နော်ကောင်းနေသမီးဒါမဲ့တခုရှိတာလေကုံစုံကုံစုံဆိုအဲ့ဒီကုံစုံကိုကိုယ်တိုင်ကင်ကြွယ်ရပြီဆိုရင်လေဥမာပဇွန်ချောက်တူငချောက်တက်ပါရင်ပါမယ်နော်ကျက်သွင်းယူကျက်သွင်းနေလဲပါရင်ပါမယ်ငရုတ်သီးတွေလဲပါရင်ပါမယ်အဲ့ဒီမှာပူတဲ့ပစ္စည်းတွေဆိုရင်တမိကိုယ်တိုင်ကင်တာရှောင်းပါလို့နော်ကင်ရင်တော့မှအခုခေတ်တစ်ခါသုံးလက်အိတ်ကြီးပေါ်တယ်လက်အိတ်လေးနဲ့ကင်နော်သူရေးထားတော့ဆရာကြီးရှင်တဲ့တမိလွန်ခဲ့တဲ့သုံးနှစ်ခန့်ကစပြီတဲ့မောလာပါတယ်ရှင်ဟုတ်ပြီဟုတ်အဲ့တော့အခုသူ့အသက်ကဘယ်လောက်လဲ32နှစ်30လွန်ခဲ့တဲ့4နှစ်ဆိုလွန်ခဲ့တဲ့3နှစ်လွန်ခဲ့3နှစ်ဆိုဗလင်းရှိမှာ28ငငယ်လေးရှိသေးတယ်ဟုတ်ဒီချက်ထောင်းတော်မြည်ချမ်းမှာအမယ်ချေနော်အိမ်ပေါ်တက်တက်တာတဲ့မောတာပါရှင်တဲ့ဟုတ်ပြီခလေးလေးရှိပါတယ်တဲ့အသက်2နှစ်ပါတဲ့ဟုတ်ပြီခလေးမရခင်ကကုံစုံဆန်းရောင်းတာပါတဲ့ဟုတ်ပြီဟောမွေးပြီးတော့တဲ့အလုံနာထားပါတယ်အခုလုံနာထားဟုတ်ပြီမောပြီးတဲ့အသက်ရှူကြက်လာလို့တဲ့ရန်ကုန်မှာနှလုံးပါရကူနဲ့ပြတာပြတော့တဲ့နှလုံးသွေးဖိအားများတဲ့ယောဂါလို့ပြောပါတယ်။ဟုတ်ပြီဒါအဖြေကျူးရတာပြီ။ဟုတ်။အဲ့ဒါတော့လေအဲဒီကိုပြတဲ့ဆရာဝန်ကြီးရဲ့ညွှန်ကြားချက်ကိုတူတူမတိလိုက်နာပါလို့ဆရာကြီးအထက်ပြီးအကြံပေးခြင်းတယ်နော်။ဟုတ်။ကုလို့လေတဲ့မရဘူးပြောပါလေ။ဒါလည်းအခုရခက်တာနေပါပေါ့နော်။ဟုတ်။ဟိုအဆက်သွားရင်တော့ပျောက်သွားမှာပါ။အားမငယ်ပါနဲ့ပေါ့နော်။အခုလောလောဆယ်တဲ့ဆေးတောက်ခိုင်းတော့အမောတော့တက်တာပါတယ်။ကဲဒါအများကြီးအကျိုးရှိတာပဲ။ဆက်တော့ပါတမီယောဂာနဲ့ပတ်သက်ပြီးဆရာကြီးတွေကလမ်းညွှန်မှုလိုချင်ပါတယ်ရှင်ဟုတ်ပြီလမ်းညွှန်မှုကတော့မှန်မှန်လေးနှာခေါင်းကနေအသက်ကိုရှူသွင်းပါးစပ်ကပြန်ထုတ်လေတန့်တန့်ရတဲ့နေရာလေးမှာဟုတ်နော်လေတန့်တန့်ရတဲ့နေရာလေးမှာဥမာလေးပြောချင်တယ်ကိုယ့်အိမ်ထဲမှာကိုယ့်အိမ်ဒိန်ထဲမှာကိုမိဖို့ဆောင်ထဲမှာချက်ပြုတ်နေတဲ့ကြော်လှော်နေမိဖို့ဆောင်ထဲကလေနဲ့ထမင်းစားစပွဲကလေပဲတန့်ထမင်းစားစပွဲအဲ့ထမင်းစားစပွဲရဲ့လေနဲ့အေကန်းလေဘယ်အတန်လဲအေကန်းအေကန်းလေနဲ့စဖကန်းလေဘယ်အတန်လဲစဖကန်းလေစဖကန်းလေနဲ့ဖျားရှိကူကဘယ်အတန်လဲဖျားရှိကူဒါကိုအိမ်လေးတိမ်ထဲမှာကိုရွေးချယ်တတ်ရင်ရွေးချယ်တော့တတ်နိုင်ရပါတယ်ဒီလိုပဲကိုနေတဲ့ရောက်ကကိုနေတဲ့လမ်းမှာဘယ်နှမများအပင်ကြီးကြီးရှိလဲပေါ့ကျိုးကိုကိုဝင်ကြီးကြီးတွေညောင်ဝင်ကြီးကြီးတွေကျူရေကန်နေရှေ့မလှမ်းမကန့်ဆိုရင်လမ်းလျှောက်ပါအဲ့လိုနေရာမျိုးကတော့နှာခေါင်းကနေရှူသွင်းမှာအားရပါရရှူပါပြန်ထုတ်ရင်ခါကိုရှင်းနှလေးညှို့ပြီးတော့ပါးစပ်ကထုတ်ပါရှူတဲ့အခါမှာလေဝင်ကောင်းမော့ပါဥမာလို့ပြမယ်ကြည့်ဂုံထုတ်ဂုံထုတ်တွင်တော့လီတန်းတန်းကိုများအဲ့လိုရှူရင်တချို့အကျင့်20လောက်ရှူနော်ကျေစားစုလမ်းလေးလျှောက်လိုက်အကျင့်20လောက်ရှူဟုတ်လမ်းလျှောက်လိုက်3ကျင့်လောက်လို့ရှိရင်ဟာတကယ်ပဂရီလူကောင်းလို့တော့မှပျောက်သွားနိုင်တယ်လီကိုအထင်မသိပါနဲ့နော်စီရီမြတ်တိုင်းစီးပညာမှာဝါရောမပိုင်စီးမကင်နေတဲ့လီမျိုးကစမ်းစာအောင်မှာအသေးချာကိုရေးတဲ့လီ80တောင်ရှိတယ်ဒါမဲ့အဲ့ဒါကြီးလျှောက်ပြောရင်နားလည်နိုင်ကြတဲ့ဆရာကြီး6မျိုးကိုပြောတယ်။အဲ့6မျိုးတည်းမှာအခုထွက်လီဝင်လီပါလို့ရမလဲ။မှန်မှန်ရှူပေးပါလို့ပြောချင်ပါတယ်နော်။မောတယ်မောတယ်စိုက်တိုင်းမောနေရင်ပြောင်းမှာမဟုတ်ပါဘူး။ဟုတ်ထွက်လီနဲ့ဝင်လီကို2နာရီတခါနိုင်တခါတဝရှူနှာခေါင်းကသွင်းတဝထုတ်ပါးစပ်ကထုတ်ပြီးရေလေးတော့လမ်းလေးလျှောက်လွဲလွေလေးပျောက်သွားမှာ။နော်မသိရင်အလွန်ကျဲတယ်ဒီလူလူလေးတွေကြီးပါပဲ။ဟုတ်။ကျေးဇူးတင်ပါတယ်ဆရာကြီးရှင်။ဟုတ်ပြီ။အားလုံးပဲအစာဝအနာကင်းဘုရားရှင်ကြပါစေ။